ာပါရှင်ဆိုရှယ်ထရန်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကတော့ဆိုရှယ်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာလက်တလုံးလူပြောများနေတဲ့အကြောင်းတွေကိုတင်ဆက်ပေးတဲ့စီစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့မလေးရှားမှာတွားရောက်ဖျော်ဖြေတဲ့အဆိုတော်အမီဆန်နဲ့ဆက်စီမော်ဒယ်ဖူးဖိခိုင်တို့ဖန်ခံရတဲ့အကြောင်းနဲ့ရုပ်ရှင်တရုတ်ဆောင်နန်းစုယတီဆိုးနဲ့အဆိုတော်လွှမ်းပိုင်တို့တွဲနေကြတယ်ဆိုပြီးသတင်းထွက်ပေါ်နေတဲ့အကြောင်းတွေကိုပြောပြပေးပါမယ်အရေးဆုံးမှာတော့ဒီမလေးရှားမှာတွားရောက်ဖျော်ဖြေတဲ့အဆိုတော်အမီဆန်နဲ့ဆက်စီမော်ဒယ်ဖူးဖိခိုင်တို့ဖန်ခံရတဲ့အကြောင်းကိုပြောရမယ်ဆိုရင်ပြီးခဲ့တဲ့ January 23ရက်နေ့ကပေါ့နော်ဒီမလေးရှားနိုင်ငံရဲ့ Night Club တစ်ခုမှာမော်ဒယ်ဖူးဖိခိုင်ရဲ့ဒီ26နှစ်ပြည့်ဝန်းကျင်ကိုတွားရောက်ဖျော်ဖြေရင်းအဆိုတော်အမီဆန်နဲ့မော်ဒယ်ဖူးဖိခိုင်အပါအဝင်မြန်မာနိုင်ငံသားအယောက်30ကျော်အဖမ်းခံလိုက်ရတာလည်းဖြစ်ပါတယ်ဒါဟာဒီဝန်းကျင်ပွဲကျင်းပနေတော့မှမလေးရှားနိုင်ငံသားတွေရဲ့တိုင်တန်းချက်အရဟိုဖမ်းဆီးခံရတာပါဖန်တော့ကတော့အယောက်200ကျော်ပါဝင်ပြီးတော့လက်ရှိမှာတော့အမီဆန်နဲ့ဒီဖူးဝိခိုင်အပါအဝင်ပေါ့နော်မြန်မာနိုင်ငံသားအယောက်30ကျော်ကအထောက်ထားမဲ့နဲ့ဖမ်းခံထားရတာပါအခုထိတော့ပြန်လည်လွတ်မြောက်လာတာတော့မရှိသေးပါဘူးတယောက်ဆောင်အမီဆန်ကတော့အလဲပတ်ပီဇာနဲ့မလေးရှားနိုင်ငံကိုတွားရောက်ခဲ့တာဖြစ်ပြီးတော့အဖမ်းခံရချိန်မှာတော့အထောက်ထားမပြနိုင်တဲ့အတွက်အဖမ်းခံရတဲ့အထဲမှာပါသွားတာလည်းဖြစ်ပါတယ်နောက်ထပ်အကြောင်းအရာတစ်ခုဖြစ်တဲ့တယောက်ဆောင်အဆိုတော်နန်းစုယတီဆိုးနဲ့အဆိုတော်လှမ်းပိုင်တို့တွဲနေကြတယ်ဆိုတဲ့တဲ့င်းထွက်ပေါ်နေတဲ့အကြောင်းကိုပြောပြပေးပါမယ်။တရက်ဆောင်အဆိုတော်နန်းစုယတီဆိုးကတော့ဗောနော်အဆိုတော်ဂျီဖက်နဲ့လမ်းခွဲပြီးတဲ့နောက်မှာတော့သူ့ရဲ့အချစ်ရေးနဲ့ပတ်သက်ပြီးတော့ကောလာဟာလတွေအများကြီးထွက်ခဲ့တာလည်းဖြစ်ပါတယ်။အခုလဲဗောနော်ဒီပြီးခဲ့တဲ့သူ့ရဲ့မွေးနေ့မှာတော့ချစ်သူရှိတဲ့အကြောင်းနဲ့မကြခင်မှာလက်ထပ်တော့မယ်ဆိုပြီးတော့လည်းထုတ်ပြောလာပါတယ်။နောက်ပြီးတော့သူ့ရဲ့မိုင်းဒေးမှာသူ့ရဲ့ချစ်သူနဲ့တွဲရိုက်ထားတဲ့ပုံကိုတင်လာခဲ့ပြီးတော့အဲ့ဒီမှာတော့သူ့ချစ်သူရဲ့ပုံကို꿰ထားတဲ့အတွက်ပေါ့နော်ပရိတ်သတ်တွေကခံမရခက်နေတာလည်းဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့ချစ်သူဝတ်ထားတဲ့ဆွဲကြိုးဟာအဆိုတော်လွှမ်းပိုင်ဝတ်ထားတဲ့ဆွဲကြိုးနဲ့တူနေတာဖြစ်တဲ့အတွက်ပရိတ်သတ်တွေကနန်းစုရဲ့ချစ်သူဟာလွှမ်းပိုင်ဖြစ်မယ်ဆိုပြီးတော့လူမှုကွန်ရက်မှာပြန့်နှံ့လာတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့တပတ်တာအတွင်းဆိုရှယ်လူမှုကွန်ရက်စာမျက်နှာတွေပေါ်မှာလူပြောများဆောင်လူစိတ်ဝင်စားဆုံးဖြစ်သွားတဲ့အဖြစ်အပျက်လေးတွေကိုရှင်းပြတင်ဆက်ပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်။ကြည့်ရှုနေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ရှင်။အားလုံးပဲဆွေလန်းချမ်းမြေ့ကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။